စလိုင်လာမှာလည်းမိုးရသောမှုရှိတဲ့အတွက်ပခုတ်ကူနယ်ညအုံးမြို့နယ်အတွင်ကျေးရွာအချို့မှာတောက်တုံးရင်ရှားပါမှုကြောင့်တွေ့နေရဆဲဖြစ်ပြီး 11 Media Group နဲ့စေတနာရှင်များပူးပေါင်းပြီးတောက်တုံးရေဂါလန်1000ထောင်လှူဒါန်းပေးခဲ့တာဖြစ်ပါတယ်11 Media Group နဲ့စေတနာရှင်များပူးပေါင်းပြီးစက်ရွေရင်ချုံရင်ချင်းနဲ့ကံရီခန်းချောက်ချင်းတွေကြောင့်ရေလိုအပ်နေတဲ့ညအုံးမြို့နယ်ဖြူကြီးကျေးရွာနဲ့တပြေကံတဲတိုက်တို့ကိုစွိုင်းလာ32ရင်းမှာတောက်တုံးရေဂါလန် 8000လူရန်ပေးခဲ့ပါတယ်။နာဂတ်အလင်းနဲ့မြန်မာဖောင်ဒေးရှင်းကပံ့ပိုးတဲ့ရေတဲရင်နဲ့11 Media Group နဲ့စေတနာရှင်များပူးပေါင်းရေလူရန်မှုကြောင့်ညအုံးမြို့နယ်ဖြူကြီးကျေးရွာမှာတောက်တုံးရေ300ဆာခန့်နဲ့တပြေကံတဲတိုက်မှာတောက်တုံးရေ900ဆာခန့်ဖူးလုံခဲ့တယ်လို့သိရပါတယ်။ ညမြို့နယ်အကြောက်ဖူးကျေးရွာမှာလည်းအနာဂတ်အလင်းနဲ့မြန်မာဖောင်ဒေးရှင်းကပံ့ပိုးတဲ့ရေတဲရင်နဲ့11 Media Group နဲ့စေတနာရှင်များပူးပေါင်းရေလူရန်မှုကြောင့်တောက်တုံးရေ400ဆာခန့်ဖူးလုံစေခဲ့ပါတယ်။ ညမြို့နယ်အကြောက်ဖူးကျေးရွာမှာဆက်ရွေရင်ရေငန်သာထွက်ရှိတာကြောင့်တောက်တုံးရေအတွက်ကံရေကိုအားထားသုံးဆွဲရပြီးမိုးခေါင်မှုကြောင့်ကံရေခန့်ချောက်ကတောက်တုံးရေခက်ခဲနေတာဟာ300ခန့်ရှိပြီဖြစ်တယ်လို့သိရပါတယ်။ဒီကမာလို့ဆိုရင်နေုံလာတဲ့၄ရက်၅ရက်လောက်ပါ။၄ရက်အဲအဲ့လည်းရွာတာ။ဘခေါ်လေးမရွာတာပဲ။ပြတ်တာကြီးလိုက်။ဒီကလေးလူကြတော့လည်းကျွန်တော်ပြောတယ်။ကံရေရတော့ နေနေပါပါဝင်ပြီးတော့ခုတော့လုံးလုံးပြတ်သွားတော့တာ။ချက်သက်ပြုတ်တဲ့နေရာမကောင်းဘူး။ရေရလဲတောက်လို့မရဘူး။ငါနာပေါ့။ဘုံမကဲလေးချက်ပဲလေး။ခမင်းချက်ပြန်တော့လဲသွား။ဝါသာပေါ့ခမင်းမှာ။နောက်ပြီးတော့မနက်ခင်းချက်သက်ခမင်းညနေတိောင်းလဲသွားမကဲဘူး။ဘုညိုလို့တော့ဘုညိုရှင်နေရလာပြီးတော့သူကြ။ဟာပေါ့။လက်ရှိရတယ်။ လေဝဲမီဒီယာဂရုပ်နဲ့စေတနာရှင်များပူးပေါင်းပြီးတောက်တုံးရေလိုအပ်နေတဲ့ရေစကြိုမြို့နယ်ထမ်းပင်ချောင်းကျေးရွာရွာသားအေးကျေးရွာနဲ့မြန်မြို့နယ်ကြံစိန်လေးကျေးရွာတွေကိုဩဂုတ်လ10ရက်နေ့မှာတောက်တုံးရေဆက်လက်လှူဒါန်းပေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်။